သူတော်ကောင်းပေါင်းတို့ခင်ဗျာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြိနိဗ္ဗာန်ဝင်ဆံတော်မူခဲ့တာဟာယခုအခါနှစ်ပေါင်း2600ပြည့်တော်မူတော့မှာဖြစ်ပါတယ်ကျွန်တော်တို့ပြည်တော်စုသမတမြန်မာနိုင်ငံတော်ကြီးမှာနှစ်ပေါင်း2600တိုင်တိုင်ရှင်တော်မြတ်ဖရာဟောကြားဆုံးမတော်မူခဲ့တဲ့ဓမ္မခန္ဓာပေါင်း14000နေကေ5ရက်ပိဋကတ်3ပုံလုံးစုံသောတရားတော်တွေမပြောင်းမပြက်ဆက်လက်ရှင်သန်တော်မူနေခြင်းဟာပရိယပရိပတ်ကိုစောင့်ကြတော်မူကြတဲ့တန်ဃာတော်အရှင်မြတ်ကြီးတွေရှိနေကြလို့ပဲမဟုတ်ပါလားခင်ဗျာကျမ်းပြုအကျော်တောင်မြုမဟာကန္နာယုံဆရာတော်ဘုရားကြီးကမိန့်ကြားတော်မူခဲ့ပူပါတယ်ပုဂ္ဂိုလ်တဦးကိုကြည်ညိုတော့မယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့လက်ရှိဘဝအနေထားတဲ့အတိတ်ကဘယ်လိုပဲပုံကျူးစားအထုတ်ခဲ့ရတယ်ဆိုတာတွေကိုကြည့်ပြီးကြည်ညိုတတ်ကြရမယ်တဲ့တို့များဖယားရှင်ကိုကြည်ညိုတာလေဘုရားဖြစ်မှာမဟုတ်ပါဘူးအလောင်းတော်မြတ်ဘုရားကလေးကလေးအပင်ချင်းနဲ့ကဘာတသိန်းပါရမီတော်တွေဖြစ်ကျင်တော်မူနေတဲ့အခါကလေးကကြီးညိုတော်မူခဲ့တာပါတဲ့အလောင်းတော်မြတ်ဘုရားမှာမျက်လုံးတော်တွေကိုလှူဒန်းတော်မူခဲ့တာဟာကောင်းကင်ကကျေတွေကိုရည်တွက်လို့ရခြင်းရမယ်လှူဒန်းတော်မူခဲ့တဲ့မျက်လုံးတော်တွေဟာရည်တွက်လို့မရနိုင်ပါဘူးတဲ့ခြေတော်တွေလက်တော်တွေအသက်ခန္ဓာတွေကိုလှူဒန်းတော်မူခဲ့တာတွေသွေးတွေကိုလှူဒန်းတော်မူခဲ့တာဆိုရင်သမုဒ္ဒရာကြီးမကအလွန်ပဲများပြားလှပါတယ်တဲ့ကန္နယုံဆရာတော်ဘုရားကြီးဟာဘုရားရှင်ကိုကြည်ညိုတော်မူတာဘုရားဖြစ်မှမဟုတ်ပါဘူးအလောင်းတော်မြတ်ဘဝပါရမီတော်တွေကိုဖြစ်ကျင်တော်မူနေတဲ့ဘဝတွေကလေးကကြည်ညိုတော်မူခဲ့တာပါတဲ့သူတော်ကောင်းပေါင်းတို့ခင်ဗျာဘာမောက်ခကျုံဆရာတော်ဘုရားကြီးဟာငယ်စဉ်ဘဝကယနေ့တိုင်သာသနာတော်မြတ်ကြီးအတွက်ညီတို့ကျူးစားအထုတ်တော်မူခဲ့ရတယ်ဆိုတာသိရှိကြပြီးတန်ငါကုံကိုကျင်ညိုတဲ့တရားစင်များနဲ့ကုသိုလ်များပွားများတော်မူနိုင်ကြရန်လူငယ်များကလေးစားအတူယူကြပြီးသာသနာတော်ကိုပညာဖြင့်ဆောင်လျှောက်လူစင်များဖြစ်ပေါ်လာစေရန်ရည်ပန်းလျက်ဘမောက္ခကျုပ်ဆရာတော်ဘုရားကြီးရဲ့ထေရုပ္ပတ္တိတို့ကိုဖတ်ကြားပါရစေခင်ဗျာသူတော်ကောင်းပေါင်းတို့ခင်ဗျာဘာမောကကျုံဆရာတော်ဖေယားဒေါက်တာဗတ္တန္တနန္ဒမာလာဘိဝန္တဆရာတော်ဖေယားဟာ1300တခုတပေါင်းလာပြည့်စနေနေ့မှာမန္တလေးတိုင်းဒေသကြီး
စင်ကူးမြို့နယ်ညောင်ပင်ရွာတွင်ခမေတော်ဦးစံလှမဲတော်ဒေါ်ခင်တို့မှမွေးချင်း12ဦးမှ12ဦးမြောက်ဖွားမြင်တော်မူခဲ့တာဖြစ်ပါတယ်ဆရာတော်ဘုရားကိုဖွားမြင်တော်မူခဲ့တဲ့ညောင်ပင်ရွာကလေးဟာအယောရီမြက်လက်တဲ့မြောင်မြစ်ရဲ့ဘေးမှာတည်ရှိတဲ့ရွာကလေးတစ်ရွာဖြစ်ပြီးတဘာဝကအမွေပေးထားတဲ့မြေနုကျွန်းရွာလေးတစ်ရွာဖြစ်တော်မူစိုက်ပျိုးရေးအတွက်မြေဩဇာအထူးကောင်းမွန်လှပါတယ်ဒီရွာလုံးဟာစိုက်ပျိုးရေးကိုအဓိကလှုပ်ကင်ကြပြီးတမအာဇီဝနဲ့အသက်မွေးကြတဲ့မြမကြီးလက်ရွာလေးတရွာလေးဖြစ်ပါတယ်ခင်ဗျာသူတော်ကောင်းပေါ့လို့ခင်ဗျာဆရာတော်ဘုရားဟာငါးနှစ်သားအရွယ်ကစပြီးဇာတိရွာရွာဦးပေါ်တော်မူကြောင်းဆရာတော်ဦးလေးဖုန်ကြီးထံမှာမြမသားနဲ့ဗုဒ္ဓစာပေများကိုစတင်ပင်ယူတော်မူခဲ့ပါတယ်။ဗမောက္ခကျောင်းဆရာတော်ဘုရားကြီးတက်တော်ကိုးနှစ်ပါအရွယ်မှာတော့စကိုင်းတောင်ယူဝိပဿနာကဏ္ဍယုံကြောင်းမှာအဘိဓဇမဟာဒဋ္ဌဂုရုနဝမမြောက်ရွှေကျင်သာသနာပိုင်စံကင်းဆရာတော်ဘုရားကြီးကိုဥပိ္ပဇေပြုပြီးရှင်ပါမဏိဘုရားကိုရရှိတော်မူခဲ့ပါတယ်ရှင်ဘွဲ့အမည်ရှင်နန္ဒမာလာဖြစ်ပါတယ်ခင်ဗျာသူတော်ကောင်းပေါ့လို့ခင်ဗျာဆရာတော်ဘုရားဟာရှင်ငယ်ဘုရားကလေးကဇွဲလုံးလာနဲ့ကြိုးစားအားထုတ်ခဲ့လို့73နှစ်သားအရွယ်မှာအဘိဓမ္မာစာမေးပွဲ30ဆင့်အောင်မြင်တော်မူခဲ့ပါတယ်ဆရာတော်ဘုရားတက်တော်73နှစ်သားအရွယ်မှ78နှစ်သားအရွယ်ထိမန္တလေးမြို့မဟာဝိသုဒ္ဓါယုံဝါစုကျောင်းမှာသတင်းသုံးတော်မူပြီးဝါစုကျောင်းဆရာတော်ရွှေကျင်သာသနာပိုင်ဧကမဟာပန္တိတအဘိဓဇမဟာရထဂုရုဗတ္တန္တအဂိယထမ္မာဓမ္မစရိယရန်ဆိုင်ရာကျမ်းစာများကိုသင်ယူတော်မူခဲ့ပါတယ်။ဒါအပြင်နောင်တော်အရင်ဖြစ်တဲ့တွဲဘက်ရွှေကျင်သာသနာပိုင်အဘိဓဇမဟာရထဂုရုဗတ္တန္တနာရရထမ္မာတဒါသင်္ဃဟနှင့်ပထမပြန်စာမေးပွဲဆိုင်ရာကျမ်းစာပေါင်းများစွာကိုသင်ယူတော်မူခဲ့ပါတယ်ဆရာတော်ဘုရားတို့မိသားစုဟာအမတန်ထူးခြားလှတဲ့သာသနာအာဇာနည်မိသားစုကြီးဖြစ်ပါတယ်ခင်ဗျာခမဲတော်မဲတော်တို့နဲ့အတူညီနောင်6ပါးတို့ဟာသာသနာပေါင်းကိုဝင်ရောက်တော်မူခဲ့ကြတာဖြစ်ပါတယ်သူတော်ကောင်းပေါင်းတို့ခင်ဗျာဆရာတော်ဘုရားဟာအခြားသောနောင်တော်အရင်များထံမှစေတိယင်ကနာတန်တကြမီဟာတန်နဲ့သင်္ဃဟာတန်ဆိုင်ရာကျမ်းစာပေါင်းများစွာကိုသင်ယူတော်မူခဲ့ပါတယ်ဆရာတော်ဘုရားရဲ့နောင်တော်ကြီးဟာစာချအကျော်ဖြစ်ပြီးညီငယ်ဖြစ်သူဆရာတော်ဘုရားကိုတရားပိုင်နိုင်ကျွမ်းကျင်အောင်သင်ကြားတော်မူပေးခဲ့တာဖြစ်ပါတယ်ခင်ဗျာဆရာတော်ဟာ16နှစ်သားအရွယ်မှာဓမ္မစရိယတန်းကိုဂုံတူးနှစ်ချက်နဲ့အောင်မြင်တော်မူပြီးသာသနာတစတိရိပဝရဓမ္မစရိယဘွဲ့ကိုရရှိတော်မူခဲ့ပါတယ်ဆယ်ရှင်နှစ်သားအရွယ်မှာ
तादना लिंगारा तामनी जो बोएगु याशीरो मुगे भी सियारो भया तेडो नसे पीरे निमारो नाउंडो जी छाउपारो ने डू सगाइन टाउन जू महादुबोरा यों सादे ने जी गु कमेरो मेरो जी म्या ये लयाउ था उसाउ मु म्या ने डू ठाउनो मुगे जा बारे कम्या सियारो भया हा महादुबोरा यों सादे ने जी गु ठाउनो मुबी पढ़ाना नायका साचा सारे सिंसे नोट आवो म्या गु ठाइंजो डो मुगे बारे यकू का मुंजो म्यू तल्ये म्यू मरिया म्यू ने चंगो म्यू रुमा महादुबोरा यों टाइ कोई जी म्या गु ती ठाउनो मुगे भी सादिना गाया चोरो गु प्रिय डी साबी म्या निंचा पूछा पीपी तादना रोगु साँचा डो मुलिये शिवारे कम्या तमामे सुई बाउनु कम्या सगाई महादुबोरा यों सादिना जी गु साटे ती ठाउनो मुरे ने मावे सियारो भया हा तेडो नसे पीरा मो एगा महाबंडिता अभिदसा महारथा गुरु नवमाम्याओ स्वीचिन दादनाबाई संगीन सियारो भया जी गु उपिजे प्यूबी मिम्यते यहां बोवागु याशीरो मुगे वारे सियारो भया हा तेटो नसेदो नेता जुएमा जंगो म्यू सीटी यंगना बोएगु याशी के बारे नसेली नेता जुएमारो प्रियती लोकामा खेखे लारे मंडली तेच्चा दिहा बीवंदा बोएने तादना डजा डमासरिया विनिया बाली बारगु बोएरुगु तने ठे मावे याशीरो मुगे वारे कम्या लगाऊं ने म्या मा सियारो भया हा जंगो म्यू कबा एको म्ये सबूरी बा चौंसाऊ मा तरेंदाऊ नो मूपी टीपी रका पाली म्या मा भी ढंग चंबियू टाऊंगो ठंजवा डो मुगे वारे ठोडो ठंजवा डो मुझे जंगो म्यू छमी दा सियारो भया जी पटंडा सनका भी वंदा ठमा इंगले बादा साबी म्यागु लीला तीन जुरो मुगे वाले कम्या तमा में सुई बाउनु कम्या पामोखा जो सियारो भया हा तेडो तुंजे टने रुएगा साबी चैन जाबाउ म्या स्वागु इंगले बादा म्यामा बादा म्याने ये ता प्यूजुरो मुगे वारे ठाउंदो या लीजे कनकुने मा इंडिया नेंगे आदम जीने ने उत्तरा प्रदेश जो मा यहाँ नो म्या तामनी म्याने लुपकु म्या गु म्यामा जाने अभीर मा म्या तिंचा पूछा पीगे वारे ठाउंदो या लीसे शिकुने का साबी सियारो भया हा तीरी लेंगा नेंगे बोरे लाम्यू वही एमबीए बिंदाई मा अभीर मा चंसा म्यांगु इंगले बादाने साटे पूछा रो मुगे राप्य बारे कम्या सियारो भया हा ठाउंदो या गाजे बिने मा तीरी लेंगा नेंगे खिलनिया टेक दो मा एम ए बोएगु याशीरो मुगे बारे तमा में सुई बाउनु कम्या पामोखा जो सियारो भया हा ठाउंदो या गाजे गाकुने का साबी अमेरिके पियंबे जामनी कोरिया ने जापान सारे नेंगानी गु च्वायो डो मुबी अभीर मारियारो म्या प्यामुआ ये डुए तादना भी
ဆောင်ရွက်တော်မူခဲ့တာဖြစ်ပါတယ်1358ခုနှစ်မှာတော့နိုင်ငံတော်အစိုးရကစက္ကပ်လှူဒန်းတဲ့အက္ခမဟာကန္ဓဝါစကပန္တိတပွဲကိုရရှိတော်မူခဲ့ပါတယ်ခင်ဗျာ၎င်းနှစ်များမှာဆရာတော်ဖျားဟာတည်တကူကမ္ဘာဗုဒ္ဓတက္ကသိုလ်မှာပါမောက္ခချုပ်တာဝန်ကိုထမ်းရွက်တော်မူခြင်းဘီအီဓာတ်များနဲ့ဒီပလိုမာဓာတ်များကိုအင်္ဂလိပ်စာများအထူးသင်ကြားပို့ချပေးခဲ့ပါတယ်ဆရာတော်ဖျားဟာ1360ပြည့်နှစ်ကစပြီးရန်ကုန်မြို့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဩဝါဒစရိယအပမောက္ခအဖြစ်စတင်ဆောင်ရွက်တော်မူခဲ့တာဖြစ်ပါတယ်ခင်ဗျာ1361ခုနှစ်မှာနိုင်ငံတော်အစိုးရကစက္ကပ်လူတန်းတဲ့အက္ခမဟာပန္တိတပွင့်ကိုဆရာတော်ဘုရားကြီးမှကြီးမြောက်လက်ခံတော်မူခဲ့ပါတယ်1364ခုနှစ်မှာအိန္ဒိယနိုင်ငံမဂရတက္ကသိုလ်မှPhD ဒေါက်တာဘွဲ့ကိုရရှိတော်မူခဲ့တာဖြစ်ပါတယ်ခင်ဗျာဆရာတော်ဘုရားဟာ1368ခုနှစ်မှယနေ့အထိရန်ကုန်မြို့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ပါမောက္ခချုပ်တာဝန်ကိုဆောင်ရွက်တော်မူလျက်ရှိပါတယ်ယခုအခါမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်အောင်ချမ်းသာကြီးရွာမန္တလေးပြင်ဦးလွင်အတက်လန်းမိုင်တိုင်အမှတ်33မိုင်နှစ်ဖာလုံးမှာရှိတဲ့ဓမ္မသဟာယသာသနာစင်တာကျောင်းတိုင်းနဲ့ရန်ကုန်တိုင်းဒေသကြီးလဲကူးမြို့နယ်ငါးစုတောင်ဒေသရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်တိုင်အမှတ်9မိုင်6ဖာလုံးမှာရှိတဲ့ဓမ္မဝိနည်းစင်တာကျောင်းတိုင်းတို့မှာအရင်သုံးတော်မူပြီးပြည်တွင်းပြည်ပသင်တန်းသားများကိုအဘိဓမ္မာဆိုင်ရာကျမ်းစာများသင်ကြားပို့ချတော်မူလျက်ရှိပါတယ်ဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့ခင်ဗျာမမောက္ခကျိုးဆရာတော်ဘုရားကြီးကိုဖွားမြင်တော်မူခဲ့ရာဒေသဖြစ်တဲ့မန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ညောင်ပင်ရွာကလေးဟာအယောရီမြစ်မြစ်လက်တဲ့ညောင်မြစ်ကန်းနှဖူးမှာတည်ရှိတဲ့မြင်းနုကျွန်းရွာလေးတစ်ရွာဖြစ်တော်မူလမ်းပန်းဆက်သွယ်ကြီးခက်ခဲလှပါတယ်ဒါကြောင့်ဆရာတော်ဘုရားဟာဇာတိမြေမှာရှိကြတဲ့အများပြည်သူတို့ကျမ်းမာရေးပညာရေးနဲ့လူမှုရေးများဖွံ့ဖြိုးတိုးတက်လာစေရန်ရည်ရွယ်ပြီးတရားနန္ဒအမည်ရှိတဲ့ဖောင်ဒေးရှင်းကြီးတစ်ခုကိုမေတ္တာအကျဉ်းသားများနဲ့ဖွဲ့စည်းတည်ထောင်တော်မူထားပါတယ်ခင်ဗျာတရားနန္ဒဖောင်ဒေးရှင်းမှဒီပကျမ်းမာရေးအတွက်ဆူရအစ်မီ16ဂရင်ဆက်ဆေးရုံကြီးတရုံကိုပြီးခဲ့တဲ့2016ခုနှစ်ဇန်နဝါရီလကနိုင်ငံတော်အစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနကိုလွှဲပြောင်းပေးအပ်လှူဒန်းနိုင်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာဒါအပြင်ဒေသဖွံ့ဖြိုးရေးအတွက်တရားနန္ဒဖောင်ဒေးရှင်းနဲ့နေဆက်ရေးရာစီပင်ဝန်ကြီးဌာနတို့ပူးပေါင်းပြီးဒေသအတွင်းမှာသက်မွေးပညာသင်တန်းများဖွင့်လှစ်သင်ကြားပေးလျက်ရှိပါတယ်သက်မွေးပညာသင်တန်းကျောင်းမှအထူးဆက်ချုပ်သင်တန်းပါပေါင်း150ကျော်ကိုမွေးထုတ်ပေးနိုင်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာဒါပြင်ဒေသအတွင်းမှာဝေရတောင်သူလူငယ်နှစ်ဦးတို့အားဒေါခင်ကြီးဖောင်ဒေးရှင်းနဲ့ပူးပေါင်းပြီးထိုင်ဝမ်နိုင်ငံကိုပို့လွှတ်ခါ
ိုက်ပျိုးရေးနည်းပညာအသင့်များကိုသင်ကြားပေးနိုင်ခဲ့ပြီဖြစ်ပါတယ်မကြာခင်ဒေသအတွင်းမှာဓမ္မပညာသင်တန်းကျောင်းတစ်ခုဖွင့်လှစ်တည်ထောင်ပေးတော့မှာဖြစ်ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမကြာခင်အမေရိကန်နိုင်ငံပင်ဇာဗီးနီးယားပြည်နယ်ပက်ဒလီဟမ်မြို့မှာဆရာတော်ဘုရားကြီးဦးစီးတည်ထောင်တော်မူမဲ့သစ္စာနန္ဒဓမ္မစင်တာကျောင်းတိုက်တစ်ခုကိုဖွင့်လှစ်တည်ထောင်တော်မူတော့မှာဖြစ်ပါတယ်ခင်ဗျာဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာ၍လူရာဆန္ဒပြည့်ဝတော်မူကြပါစေခင်ဗျာ